အင်းစိန်ဘူရာယုံလမ်းပေါ်မှာမွေးမြူရီနဲ့ကုသရေးဦးစည်းဝင်းတွေကအငားချထားသူ80ကျော်ကိုအင်းအားသုံးဖယ်ရှားသွားမယ်လို့တိုင်းဦးစည်းမှုကဇွန်လ10ရက်နေ့မှာသတိပေးလိုက်ပါတယ်။အငားချထားတဲ့သူတွေကိုဘာကြောင့်ဖယ်ရှားမှာလဲ2012ခုနှစ်ကစပြီးဌာနပိုင်မြေတွေကိုအငားချတာခွင့်မပြုတော့တာကြောင့်မြေငား54ဦးနဲ့ဆိုင်ငား28ဦးကိုဥပဒေအရဖယ်ရှားမှာဖြစ်တယ်လို့ကမာရွတ်မီဒီယာကိုတိုင်းဦးစည်းမှုဒေါက်တာမြင့်စွေကပြောပါတယ်။အဲ့အင်းအားသုံးမှုဖယ်မှာဥပဒေပဲ။ဥပဒေအဲ့ဟာနောက်ဆုံးပြအဲ့ဥပဒေမရှိဘူး။အဲ့နောက်ဆုံးဥပဒေ။ဒါဆိုသူတို့ပြောတဲ့ဆရာကောလာခလာဘော73ဝန်းနေနောက်ဆုံးအင်းအားသုံးဖယ်ရှားမှာဆိုအမှန်ပဲပေါ့နော်။ Yes ကျွန်တော်ကောလာခလာတင်လို့ဆိုတော့ဆရာကျွန်တော်ကျွန်တော်စာပြလိုက်မယ်။ခင်ဗျာအမှန်သူတို့ရှိတာစာတောင်းလဲသူတို့ရှိမှာစာတွေရှိတယ်ကျွန်တော်ပို့ပြီးသားအဲနောက်ဆုံးကိုပို့တဲ့စာတော့ကျွန်တော်သူများလို့တရားဝင်နဲ့တိုးသက်သာမို့တရားဝင်စာနဲ့ပြီးတိုင်းဆိုးရပါတင်လိုက်ပြီအမှန်ကျွန်တော်ပြောကျွန်တော်ရှင်းရှင်းလေးပဲတိုင်းဆိုးရလဲဖွင့်ယူပြီကျွန်တော်ဝင်းကြီးဌာနနဲ့လုပ်ပါဆိုတော့ပြောပြီးပြီနော်သူတို့တင်ပြထားတယ်သမဏရှူတစ်ခါတင်ထားတယ်နော်ဝင်းကြီးချုပ်ရှူရောင်တဲ့ဝင်းကြီးချုပ်ရှူနှစ်ခါတင်ပြထားတယ်ကျွန်တော်ပြောင်းလို့ဝင်းကြီးရှူနှစ်ခါတင်ထားတယ်ဒုသမဏရှူတစ်ခါတင်ထားတယ်နောက်တခါအယူအန်ခုံရုံးဘွဲ့နိုင်ငံတော်အယူအန်ခုံရုံးဘွဲ့သူတို့တင်ထားတယ်အယူအန်ရှုံးတယ်သူတို့တင်တာနော်ကျွန်တော်တင်တာမဟုတ်စစ်ပေးပါလို့လည်းကျွန်တော်မခေါ်ဘူးကျွန်တော်ကကျွန်တော်ဆင်လိုက်တယ်မဲ့ကျွန်တော်လုပ်တယ်ဝင်းမြူရီနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးဝင်ကြီးဌာနပိုင်ဝင်းမြူရီနဲ့ကုသရေးဦးစီးဌာနဝင်ထဲမှာအငားချနေထိုင်သူတွေကသူတို့ကိုတရားနီးလန်းကြကြဖယ်ရှားပေးဖို့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်လာမယ့်ဇွန်လ23ရက်နေ့ဖယ်ရှားခံရမယ်လို့နိုတစ်စာပို့ထားတဲ့ကြောင်းနေထိုင်သူပေါင်း 3,000 လောက်ရှိတဲ့ 54A ကကျဲတဲ့မြေပေါ်ကနေဖယ်ရှားပေးဖို့မဖယ်ပေးရင်လူငါးပြည့်ရိုက်မယ်အဆောက်အဦဖြစ်မယ်လို့ချင်းချောက်ထားတယ်လို့ဆိုပါတယ်ဟိုပြောတာအချိန်ကာလနှစ်နှစ်ချက်ပို့လို့ခေါနာပို့လို့ပြည်ကြီးပေးမလားမြေနေရာနဲ့အဆောက်မပေးနိုင်ဘူးဒီလိုမပေးနိုင်ဘူးဆိုရင်ကျွန်တော်ဆံကနေတမားဒီကိုပို့ပေးအဲ့ဒီနောက်ပိုင်းမှာမပြောဘူးလို့ရင်သူကကြက်ကောက်စီနေပေါ်လာလို့ဆိုအထက်အာဏာပိုင်တွေရဲ့ညွန်ကြားချက်အတိုင်းဖေရှားရမှာဖြစ်ပေမဲ့မြင်းနီယာအစားမပေးနိုင်ရင်2015ဒီဇင်ဘာအထိအချိန်သိုးပေးဖို့ဖေရှားခံရသူတွေကတောင်းဆိုထားပါတယ်။ကိုရီးယားအထည်ချုပ်စက်ရုံကိုလုတ်ပိုင်ခွင့်လွှဲပေးဖို့လည်းရှိတယ်လို့သတင်းတွေထွက်နေပါတယ်။